ဘူးကြမျိုးဟုတ်တယ်ဟုတ်တယ်အပိုးကြမျိုးနဲ့ကလည်းအဲ့လိုမျိုးပေါ့အမနဲ့အဲ့လိုတောက်လျှောက်သွားမှာသူနဲ့အမနဲ့ကြီးပဲအဲ့လိုပုံစံမျိုးဟုတ်သူကတော့လေအမနဲ့ဒါအသက်အရွယ်ရာဆိုလို့ရှိရင်တော့ဒါအမတော့အကြီးပေါ့နော်ဒါမဲ့သူနဲ့အမနဲ့ဆိုလို့ရှိရင်တော့သူတို့ကတော့ပို့ပြီးတော့ဒါဇလန်းတွဲတွေပူရိုက်နေတာအမထက်တော့နှစ်တည်းကြာနေပြီပေါ့နော်သူတို့တွေကဒါကိုကလည်းသူ့စီကပြန်သွင်ယူရတာအများကြီးပဲဒါမဲ့အမနဲ့သူနဲ့ထိတ်တိုက်တွေ့တဲ့အချိန်မှာလေကိုနဲ့သူနဲ့ကစကားများရတဲ့ပုံစံလေးတွေလည်းပါတာဟုတ်ကြားထဲမှာဆိုတော့ကိုကမမုန်းနိုင်ဘူးသူကလည်းမမုန်းနိုင်ဘူးအဲ့လိုလေးတွေရှိတယ်ဒါမဲ့သူနဲ့ကိုနဲ့ကလည်းနောက်နောက်ပြောင်ပြောင်ပဲအပြင်မှာဆိုလည်းညီမလိုဖြစ်နေတာပေါ့နော်အခုဆိုဆိုအမဟိုနောက်ထားတဲ့ဗီဒီယိုဖိုင်ဆိုလည်းသူ TikTok နဲ့ပြန်ဆော့တာအဲ့လိုမျိုးလေးဟိုသူနဲ့ကိုနဲ့ကအဲ့လိုဟိုဘယ်လိုခေါ်မလဲပွင့်ပွင့်လင်းလင်းပုံစံမျိုးဖြစ်နေရနောက်တောက်လျှောက်ခရီးလဲထွက်လိုက်ရတဲ့ခါကျပိုရင်းနီးတယ်ဆိုတော့ဟိုလှုပ်ရတဲ့ဟာမျိုးမှာသူနဲ့ကိုနဲ့အားနာစရာမရှိဘူးဆိုပေမဲ့ချစ်နေတဲ့စိတ်တော့ရှိနေတယ်နှစ်ယောက်ကအဲ့လိုမျိုးပေါ့နော်အဲ့သူစီကကိုပြန်တင်ယူရတာလည်းရှိတယ်ဟိုကိုနဲ့သူနဲ့မှာအတိုင်ဖောက်လဲညီတယ်ဟုတ်ဟုတ်အမတော့လေဟို sexual အဲ့လိုမျိုးဘက်ကိုဥစားပေးတာတော့အမလည်းခန္ဓာကိုယ်ကမတောက်တင်းတဲ့ခါကျတော့အဲ့လိုမျိုးမလာဘူးအဲ့တော့အဲ့အတွက်တော့မပူပါဘူးပေါ့နော်အဲ့တော့ဟိုအဲ့အတွက်တော့မပူပါဘူးပေါ့နော်အဲ့တော့အဲ့တခုအပိုင်းတော့နည်းနည်းလွတ်တာပေါ့ဒါမဲ့လည်းဟိုကိုကဇလန်းတွဲလို့ဘာလို့မှဆိုလို့ရှိရင်တော့အမကိုလာပြီးတော့ဒီလိုပုံစံရှိတယ်လို့ဘာလို့လာပြောပြီးတော့ဆိုလို့ရှိရင်အမကြိုက်တာများတယ်နောက်ပြီးတော့လည်းအမအချာဟို character ဘိုင်းတော့အခုနောက်ဘိုင်းကဟိုအရန်ကြီးလေဟိုဖြတ်လျှောက်သဘောမျိုးဆိုတော့ပုံစံတစ်မျိုးပေါ့နော်ဒါကတော့ကို့အခြေအနေကြည့်ပြီးတော့ဒါလက်ခံဖြစ်မှာမဟုတ်တဲ့ဟာမျိုးတွေဆိုလို့ရှိရင်တော့လက်မခံဘူးပေါ့ဒါမဲ့လည်းတချို့အရာကကြတော့လည်းအမအတွက်ဟိုလုတ်ကွက်လဲရနေတယ်အခါတချို့တစ်ခါတည်းရလို့ရှိရင်ဟို15စင်းလောက်ပဲပါတယ်ဆိုပေမဲ့လုတ်ကွက်ရနေတဲ့ပုံစံမျိုးတွေရှိတယ်ဟိုအမပုံစံကကြတော့လည်းဟိုကိုကဟိုအရန်ကြီးဟိုနေရာတစ်ခုသူက character တစ်ခုအပါဝင်ရတဲ့ဟိုပုံစံမျိုးတွေအများရလေးရှိတော့လေအမလက်ခံပြတာများတယ်အဲ့တော့ကိုယ်လာပြောရဆိုလို့ရှိရင်အမအဲ့လိုမျိုးစီစစ်ပြီးတော့အဲ့လိုကြီးများတာတော့မရှိဘူးအမအဲ့လိုမျိုးလုံနိုင်တယ်မရရအောင်လုပ်ကြည့်မယ်ပေါ့နော်ဒါပါဆိုကိုသရုပ်ဆောင်ဆိုအကုန်အဆုံးလုပ်ကြည့်ခြင်းနဲ့ဆိုစိတ်နဲ့အခုနောက်ပိုင်းတော့အဲ့လိုစီစစ်တာတော့မရှိသေးဘူးဟုတ်